တနင်္လာနေ့တိုင်းဒေသကြီးရဲ့ယဉ်ကျေးမှုပြရောက်တစ်ခုဖြစ်တဲ့နှစ်ပေါင်း665နှစ်ကြာပြီဖြစ်တဲ့နဂါးလီလော်ပွဲကိုအော်တိုဘာလ28ရက်နေ့ကတနင်္လာနေ့မြစ်တွင်းမှာကျင်းပခဲ့ပါတယ်။နှစ်စဉ်ကျင်းပလျက်ရှိတဲ့နဂါးလီလော်ပွဲကိုယခုနှစ်မှာလည်းတနင်္လာနေ့မြို့နယ်ချောင်းကြီးကျောင်းတိုက်ကထိန်ပွဲနဲ့အတူအစဉ်အလာမပြတ်ကျင်းပနိုင်ခဲ့ပြီးတနင်္လာနေ့မြစ်တွင်းနဂါးလီလော်စည်းနဲ့အတူအလှပြလှော်ကပ်ခဲ့တယ်လို့သိရပါတယ်။နဂါးလီလော်ပွဲကိုယခုနှစ်မှာဒေသခံတွေသာမကရဲဝေးရန်နီးမှပြည်သူတွေပါလာရောက်ကြည့်ရှုခဲ့ပြီးရခိုင်နှင်းများတဲ့စီကားခဲ့တယ်လို့သိရပါတယ်။အဲဒီလိုနဂါးလီလော်ပွဲကျင်းပရတာနဲ့ပတ်သက်ပြီးတနင်္လာနေ့စာပေနဲ့ယဉ်ကျေးမှုအမွေနဲ့ထိမ့်သိမ်းမြင့်တင်ရေးအဖွဲ့အတွင်းရေးမှူးဒေါက်တာနေချွမ်းဦးကအခုလိုပဲပြောပါတယ်။နဂါးလီလော်ပွဲကတော့ကျွန်တော်တို့165နှစ်မြောက်ခဲ့ပါပြီ။မြန်မာသက်ကရဲ915ခုနှစ်ပြန်စက်ကိတ်မင်းတနေ့တည်းမင်းရှင်းလူမျိုးမင်းရှင်းပြန်စက်ကိတ်မင်းကနေစတင်ပြီးဒီအောင်သာရမျိုးစတင်ပြီးသူတို့ဒီတမိုက်ချီတီပြီးပြစ်တီလာတဲ့ဒါငကားလေးပွဲတော်ပါခင်ဗျာအခုဆိုရင်165နှစ်မြောက်ဖြစ်ခဲ့ပါပြီငကားလေးကျင်းပရချင်းကတော့ကျွန်တော်တို့ဒီမြို့တရားမှာအကူအညီပေးခဲ့တဲ့ငကားဘင်းကိုပထမဦးဆုံးကျေးဇူးဆတဲ့အနေဖြင့်ကျေးဇူးဆတဲ့အနေဖြင့်ကျွန်တော်တို့ကဒီတနင်္လာပြည်တွင်းမှာကျွန်တော်တို့ကဘာလို့ဆိုငကားလေးတော်ပုံတရံလေးထွင်းပြီးကျွန်တော်တို့ကနေ့စဉ်ချစ်ပတဲ့အစင်လာတစ်ခုပါပြီးရင်ဒေသတွင်းမှာကျွန်တော်တို့ဒင်ကားလေးငကားဒင်ကားလေးရှိမယ်ပြီးရင်ငကားရိုးရကားလေးဒါလည်းအားလုံးငကားမဲကျေးဇူးရှင်ငကားမဲကိုကျွန်တော်တို့ကကျေးဇူးဆတဲ့အနေဖြင့်ကျွန်တော်တို့ကကျင်းပတဲ့အစင်လာပါခင်ဗျာဒါတနင်္လာပြည်တိုင်းရဲ့ရည်ကြီးမှုပြရတစ်ခုလို့ပြောရဲရပါတယ်နဂါးလီပွဲတော်မှာရှေးရခင်မကလေးကအလွန်စီကားခဲ့တဲ့ပွဲတော်ကြီးတစ်ခုဖြစ်ပြီးမင်းကြီးမင်းသားတွေနဲ့ရခင်သပင်ပုံစံကျင်းပခဲ့ကနေ့တိုင်းမြေကြောင်တစ်လျှောက်မှာနေထိုင်တဲ့ရွာတွေအလုံးနီးပါးမှာနဂါးလီများရှိခဲ့တယ်လို့လည်းသိရပါဗျ။တို့နေ့တိုင်းလူမျိုးတွေထိသိမ့်မှုအနေထားပါဘူးခင်ဗျာ။ခင်ရှင်းရှင်းကျွန်တော်တို့အင်္ဂလိပ်ခေတ်နဲ့ချက်ခေတ်မျိုးချက်သားခဲ့ပေမဲ့ကျွန်တော်တို့ရဲ့ရည်ကြီးမှုမပြောက်ပြစ်ခဲ့တာကျွန်တော်တို့ရဲ့ရည်ထမ်းပါနှလုံးသားထဲမှာဒီရည်ကြီးမှုခြေခံစိတ်ဓာတ်တည်ခဲ့လို့ပါ။ခုလေ့ရှိချင်းတွေမှာတော့ကျွန်တော်တို့ကျင်းပနေတာကတော့ဒါကျွန်တော်တို့ဒေသအတွင်းမှာရှိတဲ့နဂါးလီအစင်းခုဆိုရင်အရင်ရောက်ဆီးခဲ့တော့ဆိုကျွန်တော်တို့တနေ့တိုင်းမြေကျောင်းဆောင်မှာရှိတဲ့ယူအာတွေကနေပြီးနဂါးလီအားလုံးဒီမှာစစ်စစ်ပြီးကျွန်တော်ကျင်းပရရခင်သပင်ပုံစံနဲ့ကျွန်တော်တို့ဝိညာဉ်မင်းသားတွေရခင်ဖေတို့ပုံစံနဲ့ကျွန်တော်တို့ကဒီတနေ့တိုင်းမြစ်ဆုံမှာလာကျင်းပရရတယ်ခုကနောက်ဆုံးကျွန်တော်တို့ထိတ်သိမ်းလာခဲ့ကြအခုတက်တော်ရဲ့ဆားပါလာပြီးနောက်ဆုံးကြံရတာနဂါးလီတကားလေးကလက်သေးရောက်မှဆို၄ဆင်းကျွန်တော်တနေ့တိုင်းမှာ၂ဆင်းပေါ့ဒါနောက်ဆုံးလက်ကြံလေးပါလက်သေးရောက်တော့ကျွန်တော်တို့လေထွေးပညာပါသူကထိတ်သိမ်းထားတယ်တနေ့တိုင်းမှာတော့အေးစာရဲ့ငကားလေးအကုန်လုံးပေါ့ငကားလေးနဲ့သစ္စာရဲ့အကြောင်းအရာအားလုံးထိတ်သိမ်းထားအခုထိထိတ်သိမ်းနေဆဲပါနှစ်ပေါင်း660ကျော်တိုင်အောင်ဆင်လာမပြတ်ကျင်းပလာနိုင်တဲ့ငကားလေးလော်ပွဲတော်ကိုတနေ့တိုင်းတိုင်းဒေသကြီးရဲ့ယဉ်ကျေးမှုအမွေနဲ့တစ်ခုဖြစ်ထိမ့်သိမ်းပြီးယခုနှစ်ထက်ပိုမိုစီကားစွာကျင်းပနိုင်မှုနဲ့နဂါးလီတွေရေရှည်ထိမ့်သိမ်းနိုင်မှုအတွက်အစိုးရဘက်မှလည်းကူညီဆောင်ရွက်ပေးနိုင်ရန်ဒေသခံတွေကလိုလားနေတယ်လို့လည်းသိရပါဗျ။